မစီးဖန်နေမကပါတိုက်တယ်ရိတ်ကအာဆင်နယ်ကို2မှတ်အကွာနေဖိအားပေးရမယ်ညကိုရောက်ရှိလို့လာပြီဖြစ်ပါတယ်အဲ့တော့ဒီကနေ့ညတာနယူကာဆယ်အသင်းကိုကျွန်တော်တို့မက်ဆီအသင်းရဲ့အိမ်ခွင်းမှာဒါအခန့်ကစားမဲ့ပွဲစဉ်ရှိတာကြောင့်မလို့နယူကာဆယ်ကိုအနိုင်ခံပြီးရတယ်ကျွန်တော်တို့အသင်းကဒါပရီးမီးယားလိဂ်မှာအာဆင်နယ်တိုက်တယ်ရိတ်မှာဥဆောင်သူအာဆင်နယ်ကိုနောက်ကနေ2မှတ်ကွာနဲ့pressure ပေးမဲ့ညာကိုရောက်ရှိလို့လာပါပြီအဲ့တော့ Newcastle ကိုအနိုင်ခံပြီးရတယ် Arsenal ကို2မှတ်ကွာနဲ့ဖိအားပေးနိုင်တော့မှာဖြစ်ပါတယ်အဲ့တော့ Arsenal fan တွေကလည်းဒီညတာကျွန်တော်တို့မစီးတဲ့ Newcastle ပွဲစဉ်ကိုတေချာပေါစောင့်ကြည့်ကြမယ်လို့မျှော်လင့်ပါတယ်သူတို့ကလည်းသူတို့အသင်းဖလားရရှိရေးအတွက်ဒါကျွန်တော်တို့အသင်းကိုခြေချော်ပါသေးဆူတောင်းနေကြမှာပဲဒါပေမဲ့ကျွန်တော်တို့အသင်း fan တွေပြောချင်တာကလက်ရှိ Newcastle အသင်းက Guardiola လက်ထက်မှာ Man City အိမ်ကွက်မှာတပွဲမှကိုမနိုင်သေးတာ Man City အသင်းကိုတပွဲမှကိုမနိုင်သေးတာဖြစ်တာကြောင့်မို့လို့ဒီညလေဒီကောင်တွေမန်စီးတီးကိုနိုင်ဖို့မျှော်လင့်မနေပါနဲ့လို့ပြောချင်ပါတယ်အဲ့တော့မန်စီးတီးအသင်းနဲ့ဂွိုင်ဒိုလာကဒါကျွန်တော်တို့လက်ရှိစိတ်ဓာတ်အမြင့်ဆုံးအခြေအနေမှာရှိနေပါတယ်တစ်ဖက်ကအာဆင်နယ်ရဲ့ရှေ့ရခြေချော်မှုတွေကြောင့်မို့လို့ပဲဒါကျွန်တော်တို့အသင်းရဲ့ကစားသမားတွေအပါအဝင်နီးပြအပါအဝင်အားလုံးကျော်အသင်းဖန်တွေအားလုံးကဘာရဲမှာရှိတဲ့မစီးဖန်တွေအားလုံးစိတ်ဓာတ်ကိုအမြင့်ဆုံးမှာရှိနေပြီဖြစ်ပါတယ်အဲ့တော့ဒီဖလားရရှိဖို့အတွက်တိုက်ပွဲဝင်နေတဲ့နေရာမှာကျွန်တော်တို့ကအရင်တော့အာဆင်နယ်အမှတ်အဝေးရနေအခုကနီးတဲ့နီးကပ်လာတာဒါအာဒီတာနဲ့အာဆင်နယ်ရဲ့ခြေချော်မှုတွေကြောင့်ကျွန်တော်တို့အသင်းကဒါအလွယ်တကူပဲထင်တာထက်ပိုပြီးတော့ဒါအမှတ်နီးကပ်မှုတွေရှိနေပြီဖြစ်ပါတယ်ဒီညနယူကာဆယ်အနိုင်ခံပြီးတဲ့2မှတ်ကွာကိုရောက်ရှိမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အသင်းကကစားသမားတွေဒဏ်ရာရကစားသမားတွေအားလုံးဒီပါပြန်သက်သာနေပြီဒါနောက်ခံလူတွေဖြစ်တဲ့ဒါကဘာဒီယိုတို့ကိုဗာစစ်တို့ဒီကစားသမားတွေလောက်တာလေကျွန်တော်တို့ဒါဒဏ်ရာရကစားသမားဖြစ်သူရှင်ဒိုကူတို့ပေါ့နော်ဒီလူတွေလောက်တာလေရှိတော့တာဖြစ်လို့ကစားသမားအင်အားလဲစကွက်ရံလဲတောင်းတင်းနေပြီအလှည့်ကျသုံးတဲ့စနစ်လဲကွာဒီလာသုံးထားတယ်ကွာကစားသမားကြီးကြိုက်တဲ့ကစားသမားကောက်တယ်ကျွန်တော်တို့လက်ရှိရာသီမှာအဆင်ပြေနေတယ်အဲ့တော့ဒီကနေ့ညတော့ဒါဟာလန်တို့ဘာတို့နဲ့အတူစမန်ညိုလဲပွဲထွက်လာလောက်မဲ့ထင်ပါတယ်ပြီးလို့ရှိရင်ဒါပြီးခဲ့တဲ့ပွဲမှာခြေစွမ်းပြထားတဲ့ဒါကျွန်တော်တို့ချာကီတို့ဘာတို့လဲပွဲထုတ်ကောင်းထုတ်လာတယ်ဒါမှမဟုတ်လဲမမော့စ်လဲသုံးလာနိုင်တယ်နောက်တန်းတော့သေချာတယ်ဂျေဟီနဲ့ရူရန်ဂျက်ကိုတွဲပြီးတော့တစ်ဖက်ကမာတီယန်နူနဲ့တစ်ဖက်ကအိုက်နူတွေသုံးမလားနီကိုအိုရိုင်းလီကိုပဲကွန်းလေထည့်မလားဒါမှမဟုတ်လေနီကိုအိုရိုင်းလီနောက်တန်းမှာသုံးမလားတခုပဲအဲ့တော့အမြင့်ဆုံး line နဲ့ဝါဂျူလာပွဲထွက်လာပါလိမ့်မယ်အဲ့တော့တစ်ဖက်ကနယူကာဆယ်ကလည်းဒါပြီးခဲ့တဲ့ချန်ပီယံလိဂ်မှာသူကသူခြေစွမ်းပြထားလိုက်ပါလို့ရှိတယ်ဗျာတည်မလား9ပြတွေပါနိုင်ထားတာရှိတယ်ဒါပေမဲ့တိတ်ပြဿနာမရှိဘူးဘာဖြစ်လဲဒါဒီပရီးမီးယားလိဂ်ဖြစ်ပါတယ်အဲ့တော့စောစောကပြောသလိုပဲနယူကာဆယ်အသင်းဒီမန်စီးတီးအသင်းကိုအိမ်ခွန်းမှာတစ်ခါမှမနိုင်ဘူးသေးတာဖြစ်တော့မလို့ကျွန်တော်မန်စီးတီးဖန်တွေစိတ်မပူကြဖို့နဲ့အာဆင်နယ်ဖန်တွေလည်းအရန်ကြီးခင်ဗျားတို့မျှော်လင့်မထားကြဖို့ပြောချင်ပါတယ်အဲ့တော့ဒါဘာပဲဖြစ်ဖြစ်ဒီညနယူကာဆယ်ကိုအနိုင်ခံပြီးရကျွန်တော်မန်စီးအသင်းကအာဆင်နယ်ကို2မှတ်အကွာနေပြီးတော့ပရီးမီးယားလိဂ်တိုက်တယ်ရိတ်အတွက်ဒါဖိအားပေးမှာဖြစ်ပါတယ်အာဆင်နယ်ကလည်းအဲ့ဒီ2မှတ်အကွာဖိအားကြီးနဲ့နောက်တစ်ပတ်ဒီဂျားရက်မှာစပါအသင်းကိုသူတို့ဒီရက်ဆိုင်ရှင်ပြန်ရအောင်မှာဖြစ်ပါတယ်အဲ့တော့ပွဲရတော့ပရီးမီးယားလိဂ်ကကြည့်လှတဲ့လှလာပြီဖြစ်ပါတယ်ဒါကြောင့်မို့လေပရီးမီးယားလိဂ်ကိုပရီးမီးယားလိဂ်လို့ပြောနေရဖြစ်ပါတယ်ပရီးမီးယားလိဂ်ဒီလေကဘာမှာအကောင်းဆုံးလီရတလိဖြစ်နေတာဒါကြောင့်မို့လို့ဖြစ်ပါတယ်အဲ့တော့ပြိုင်ဆိုင်မှုအရင်ပြင်းထန်ပါတယ်ဘာမှမဆိုဖြစ်သွားနိုင်တဲ့အခြေအနေတွေနဲ့တောက်လျှော့ကိုနှစ်တိုင်းကြုံတွေ့နေရဖြစ်လို့ဒါကျွန်တော်တို့အရန်ကိုမှစိတ်ဝင်စားဖို့ကောင်းတဲ့ပွဲစဉ်တစ်ပွဲဒီညလည်းကျွန်တော်မြင်တွေ့အောင်မှာဖြစ်ပါတယ်ဘာဖြစ်ဖြစ်ကျွန်တော်မက်ဆီဖန်ရတော့အေးအေးဆေးဆေးနဲ့စိတ်ဓာတ်ပိုင်းအမြင့်ဆုံးအခြေအနေနဲ့ကျွန်တော်ရဆိုင်ရှင်ပြိုင်ကြမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့မက်ဆီဖန်တွေဒီည2နာရီခွဲကိုဒီနယူကာဆယ်နဲ့ပွဲစဉ်ကိုထားကြည့်ကြဖို့တိုက်တွန်းချင်ပါတယ်မက်ဆီဖန်တွေ fighting မှာကျွန်တော်ရဲ့ဗီဒီယိုတင်ဆက်နေမှုတွေကို YouTube channel မှာလည်းတင်ဆက်နေပါတယ် TikTok မှာလည်းတင်ဆက်နေပါတယ်လာရောက်ပြီးတော့အားပေးကြပါဦး subscribe မလုပ်ရသေး TikTok မှာလာပြီးတော့ subscribe လုပ်ပြီးတော့ဝေးရန်ကြပါအောင်လို့မက်ဆီဖန်တွေကိုမေတ္တာရက်ခံကြပါတယ် YouTube မှာဗီဒီယိုတွေတင်နေပါတယ် YouTube ရောက်ခဲ့လို့ရှိရင်လာခဲ့ကြပါအောင်လို့မေတ္တာရက်ခံကြပါတယ်မက်ဆီဖန်တွေဒီကနေ့ကကျွန်တော်တို့အသင်းအာဆင်နယ်နဲ့2မှတ်အကွာစီကိုပြန်သွားကြမယ် fighting ပါ